ထိုင်းနေကြတဲ့လူတွေကမသိမဲ့လူတယောက်ပြီဟမ်မဟုတ်တော့သေမှာပဲမို့ခဏကြာသေမှာပဲနော်ခဏကြာတယ်နော်ကြောက်တော့ပြီကြောက်ဘာဖြစ်လို့မကြောက်တာဒီလိုဆိုဖျားတော်မှာတော့တယ်ကျွန်တော်တို့စာမှဆိုမပြောနဲ့ဩသေဘောသေဝကြတော့ကွာတခါလေးမင်းမဲကြီးတွေနေပါတယ်မကြောက်ဘူးလားအမေအဘရောအဲ့လိုလူတွေပဲရောက်ပါတော့သေဘောသေဝကြတော့ကွာမျက်စိထဲမှာနတ်တွေကြမာတွေမြင်မယ်ကွာဟုတ်လားဟိုလူတန်းပေးရတယ်မြင်မယ်ဒီပုဂ္ဂိုလ်ကပဲသွားကောင်းတာသူကတိသွားမှာနော်အေးဆရာကြီးတစ်ပည့်တွေကပြေသွားတဲ့သူတွေဆရာကြီးစီအကြောင်းကြားတော်တော်လေးအန်းကျယ်တယ်ကလောကတို့ရုံးကမောင်ဘသန်းဆိုတဲ့ပငယ်လေးတရားအားထုတ်ပြီးတော့မကြခင်မှာပဲတစ်နှစ်တောင်မှမပြည့်ဘူးခင်ဗျရုံးကအခွင့်9ရက်ယူပြီးတော့ပြန်သွားတယ်ကော့ကရိတ်ပြန်သွားတော့အဲဟုတ်မှာဖျားပြီးသေးတယ်သူသေးပြီးတော့မရှိမနှောင်းပဲသူ့အဖေနဲ့အမေကိုယ်တိုင်စာရေးပြီးဆရာကြီးအကြောင်းကြားတယ်မောင်ဘသန်းကမှားသွားပါတယ်ဆရာကြီးစီကိုစာရေးပြအောင်ရေးပါဆရာကြီးရဲ့ကျေးဇူးကိုဒီဘဝလည်းမဟုတ်ပါဘူးဘဝတန်တရားမှာဆရာကြီးကျေးဇူးဖတ်လို့မကုန်ပါဘူးဆရာကြီးပေးတဲ့တရားကိုလည်းသိပြီးတော့ဒီဟုတ်လားဒီပေးရတယ်ဆိုတော့ဆရာကြီးအကြောင်းကြားပါစာရေးပြီးပို့အဲဒီစာနဲ့တွဲပြီးစာရုပ်ကလေးတွေပါလာတယ် exercise book ကစာရုပ်ကလေးတွေမှာသေဂာနီးဆဲဆဲလေးမှာမပြီးဒီနဲ့လေရင်းနဲ့ရေးတယ်ရေးတော့အဲ့ဒီထက်မှပါလဲဆင်ဆရာကြီးတပည့်မောင်ဘသန်းဟာဟုတ်သေဂာနီးအချိန်မှာပဲဆရာကြီးတရားတော်ကိုအာယုံပြုပြီးနေပါတယ်ဆရာကြီးနည်းနဲ့တော့ဖူးမြော်ရင်းပဲပြေရပါလို့ဒီဆိုပြီးဒါလေးကြီးအဲ့ဒါလေရင်းတွေကမကောင်းတော့သေဂာနီးလေးကြီးအဲ့ဒီသူပဲသွားမယ်ဟမ်နတ်ပြည်သွားမယ်ဆရာကြီးတာလားကလောကတော့ဥစ္စာညော့ဝန်ကြီးလုပ်သွားတဲ့ဥစ္စာညော့ပေါ့ကွာဥစ္စာညော့မိမတော်ထားတင်တို့သိယုံကြီးမှာဘိုက်ခွဲရတယ်ဘာလို့ရညာလို့ရကျုပ်ပွေသွားတာအဲ့ဒီမှာတစ်ခါသတိရလာတဲ့ခါကျဆရာကြီးတာဒီရိပ်တာကိုသတိရဒါကတရားအားထုတ်သွားတာကကြာလာပြီ1953 50ဒီမိနစ်တာအိမ်မှာတော့အားထုတ်တယ်ပြောတယ်တို့စီတော့ပြားမလာပါဘူးနေတာသူသိယုံတက်နေမှလည်းမသိဘူးကြာသတင်းတွေသိမယ်ဆိုရင်တနင်္ဂနွေနေ့တို့ကဒီကသိသတိရတာသူကသတိရလို့တင်မှာဒါနဲ့ဆရာကြီးတို့ဆရာမနဲ့တိုင်ပင်ပြီးတော့ဥစ္စာမျိုးအိမ်သွားအောင်တနင်္ဂနွေနေ့စီစဉ်ကြစီစဉ်နေရင်ပဲအဲ့ဒီနေ့ကလည်းဧည့်သည်တွေကလည်းမပြတ်လာလိုက်ကြတာလာတာနဲ့တို့အချိန်ကုန်တော့မသွားပြည့်ကြာပြီးနေကြတော့ပြေရလို့အကြောင်းကြားဒါနဲ့ဆရာကြီးတို့ချက်ချင်းသွားလို့ကြတယ်ပြုတ်ပေါ့ပြုတ်ပြီးတော့တွေ့ရင်မဥစ္စာမျိုးကလာပြီးဆရာကြီးကိုခါရခေါ်ပြီးတော့ပြောပြတယ်သူမိမဆေးရုံကနေဆရာကြီးသတိရတယ်ဆရာကြီးတို့ရိတ်တာသတိရတယ်ဆိုတော့ကောင်းတဲ့အာယုံကိုဝင်လာတော့ဝေနာအမှန်ပြင်းထန်တော့သေဘောသေဝရောက်နေတယ်ဖြစ်တယ်ဆရာကြီးတို့မမေ့ပါနဲ့ရိတ်တာလည်းမမေ့ပါနဲ့ဓမ္မပစ္စည်းတွေလည်းရှိပါတယ်အဲ့ဒီကဟုတ်လားညီရညီညပေါ့လေဒါတော့သူပြအောင်သွားကြည့်လိုက်ပါမှာလေဒါဆရာကြီးကလည်းဒီအာယုံကိုဒီမေတ္တာပြီးတော့သူသမ်းလာရတော့လို့တော့လေပြေးတယ်ဆိုတာကပါဝင်ကျင်အမှန်ကောင်းอ่ะနော်ကျေးဇူးရှင်မိုးရင်းဆရာတော်ဘုရားကြီးတို့ပါလို့ဆိုတာဟုတ်လားသေဘောသေဝကြာပြီးဆိုရင်တရားအားထုတ်တဲ့လူတွေဝိုင်းထားတယ်ဘာလို့တဲ့အာယုံယူကောင်းသိုံဆိုတဲ့နေရာအာယုံယူမကောင်းသိုံဆိုတဲ့ဟာဘာရှိနေအောက်ကအမတန်ပြန်တဲ့ဟိုတို့လူရင်းတဲ့စကားနဲ့ပြောမယ်ဆိုရင်အောက်တတ္တဝါတွေနေတာပေါ့နော်သိုံမှာစိတ်ချမ်းသာနေတဲ့လူပဲနှစ်ယောက်ရှိနေလူမမာတွေကဟမ်မရှိဘူးဆမ်းတဲ့လူမမာမရှိဘူးလားမမာတွေကအာဟုတို့ပြည်စည်းနေတယ်အာဟုတို့ဓာတ်တွေဝင်နေတာအာဟုတို့ဓာတ်ဝင်ပြီးအာဟုတို့ဓာတ်တွေကသေသွားမယ်ဒီလူပဲသွားမယ်အပင်ငရဲသွားမယ်နော်သေဘောက်သေပါအရေးသေဘောက်သေပါကြတော့သေရမှကြောက်တယ်နင်းပြောတာဟုတ်ချင်လည်းဟုတ်မှာမဟုတ်ချင်ဟုတ်သေဘောက်သေပါကြသူမကြောက်ဘူးလားကြောက်တာဘာဖြစ်လို့လဲသေရမှတော့လူတိုင်းသေရမှပြီးသားပဲဆိုဘာဖြစ်လို့ကြောက်သေပြီးသွားမယ်ဘဝကိုညင်းလာပြီးကြောက်နော်သေရတာတော့လူတိုင်းသေရမှာနော်သေပြီးတော့ကွာမင်းနိုင်ရသူကတိပွားမှာဓမ္မကြီးပွားဖြစ်မှာဆိုမင်းကြောက်ပါအောင်promotion ရတာပဲဘာကြောက်ရသည်လဲဟုတ်တယ်မဟုတ်ရာထူးတိုးသွားမှာဟုတ်လားတို့လူဘဝကြီးအမှန်ပေမှန်းဆရာဓမ္မဘုံဆိုစိန်ပဲဟုတ်တယ်မဟုတ်နတ်ဘုံကြတော့သာပြီးစိန်ကြအောင်မှာပဲနတ်သမီးတွေပါနေတယ်ဟုတ်လားသေဘောက်သေဝကြတော့ကံကာမနမိတ်ဂရိနမိတ်ဆိုတာလာတယ်နော်
လူတဦးရဲ့ပြုထားတဲ့ကုသိုလ်ကံတွေရတယ်အသိစိတ်အနန္တရှိပါတယ်ဒါလည်းများတာအကုသိုလ်ကဟောင်းအသိစိတ်အနန္တအပိုးများနော်လူဘဝကရဖို့ဟာအမှန်ခဲရင်ဒီရဖို့ခဲနဲ့လူဘဝမှာပဲဒီအဖြစ်နဲ့ကိုယ့်ဟာကိုပြန်ပြီးသိပြန်ထုတ်ကြည့်သားဒီနေ့ဒီမှာတရားအားထုတ်နေတဲ့အချိန်မဟုတ်ဘူးကုသိုလ်နဲ့အကုသိုလ်လည်းများဒီနေ့အကုသိုလ်ကများတာပေါ့ဒါဖြစ်လို့လေနိုးရတဲ့အချိန်ကအာယုံတွေကလောဘပြတ်ထမ်းတဲ့အာယုံကြီးလိုချင်ပြီနော်အဲဒီတော့အကုသိုလ်တွေအမှန်များအကုသိုလ်ကောင်းအသေးစိတ်အနန္တလူဘဝရတဲ့ခိုက်ကလေးမှာလည်းအကုသိုလ်တွေလောက်များရင်လူဘဝရဲ့အောက်ကြတဲ့အပယ်လေးပါးဘဝမှာဆိုရင်အကုသိုလ်တွေအကျင့်တဲ့များတယ်လူဘဝအထက်ကြတဲ့နတ်ပြည်ရောက်တော့ကုသိုလ်များတယ်နတ်ပြည်မှာနတ်ကြီးတွေခံစားပြီးကြီးတွေရင့်နေပြီးကုသိုလ်အမှုကဘာမှမသိဘူးကြားရမှလားကတရားမင်းကြီးကတရားကျင့်လားပြုကြည့်လားဥပုသ်တောင်းပုံမှန်တောင်းလို့မရဘူးဒါတော့ကိစ္စအများတယ်ဒါတော့ပျော်မှုတွင်မှုတွေကအများသူ့ဘဝမှာတော့အင်းရက်ဖြစ်ပြမှုရတယ်အာဟုတို့ဒီအာဟုတို့တွေများလွန်အားကြီးလို့ဒေဝဒေဝကြအာဟုတို့တတ်တရားဆွဲနောက်ကုသိုလ်တအားနေတယ်နော်ဒီမိရာလဲလောဘဒေါသမောဟအာယုန်ထဲမှာနေပြီးတော့ဒေဝဒေဝရောက်သွားတဲ့ဆိုရင်ကိုအာဟုတို့ကဟောင်းအသေးစိတ်အနန္တနဲ့ဆိုတော့ဒီပေါ့မရှိဘူးအပယ်လေးပါကြာမြဲတပတာလို့နော်လူရွာမှာပြန်ကြံတာလူဘုံမှာပြန်ပြီးပြိတ္တိအကျိုးပေးတာနတ်ဘုံမှာပြိတ္တိအကျိုးပေးတာအမှန်တန်ငယ်နော်ဒါကြောင့်လို့ဆရာကြီးပြောတာမဟုတ်နော်ဘုရားဟောထားတာနော်မဟာဘွဲကသစ္စာပန်းရုံမှာစစ်သားတို့တဲ့လူသေးရင်လူပြန်ဖြစ်သူသည်လက်သေးကုန်မြေမှုမြနေလာ၏အပယ်၌ဖြစ်သူသည်မဟာပတိမြေကြီးမြများလာ၏အကြောင်းကသစ္စာလေးပါမသိခြင်းကြောင့်လူဘဝရပြီးလူပြန်ဖြစ်တဲ့လူကလက်သေးဘဝမြေမှုတော့လက်သေးတွေကသေးသေးလေးမြေမှုတင်တာဘယ်တော့မဟာပတိမြေကြီးကဘယ်တော့များလဲကဲအချိုးမင်းတို့ပြည့်ပြီလားလူတစ်ထိုင်ရလို့ညီကြီးနဲ့လက်သေးဘဝညီမှုတော့မှအတူဟုတ်လားဒီကလူရပြီးရင်ရံမုံမျိုးတစ်မျိုးမှာဘယ်သွားမလဲဟမ်ဒီအချိုးတိုင်းဆိုရင်လက်သေးဘဝညီမှုနဲ့လူဖြစ်ပြီးကြမယ်ကြံတဲ့လူတွေအပင်ကြီးသွားမှာနော်ဒါဆရာကြီးဥပခင်ပြောတာမဟုတ်ဖရာဟောထားတာတို့ကိုယ်ဝယ်တဲ့ဖရာကောမှကိုယ်တိုင်ဟောတော့လိန်ကြီးဖရာမပြောဘူးဖရာအမှန်ဘာကြောင့်လဲသတ္တဝါအနန္တတို့မှာအာဟုတို့ကဟောင်းအစဉ်ဆရာအနန္တနော်အဲဒီလူရလို့ဖြစ်လာတဲ့ဘဝအသင်းမှာလည်းလောဘအာယုံဒေါသအာယုံမောဟအာယုံကိုပုံပြီးလောဘစိတ်ဒေါသစိတ်မောဟစိတ်နဲ့လောဘဒေါသမောဟနေတဲ့မှာတစ်သက်လုံးနေတာလောဘမက်နဲ့တစ်စီးရမှာနေတော့ပြေးကြတော့ဒီတက်ကဆွဲပါတော့ဟိုတရားအားထုတ်တဲ့လူတွေကြတော့အခုအာနာပါနအလုပ်လုပ်နေတဲ့အခါမှာပဲစိတ်ကိုနော်အာဟုတို့နေတွေကလို့အာဟုတို့နေတယ်မဟုတ်ကာမနေပေါ့ကာမအာယုံကာမဂုဏ်တွေနဲ့ထုံးနေတဲ့နောက်ကာမဆက်တဲ့ဘုံတွေကလွတ်ပြီးတော့ဓမ္မဘုံတိုင်အောင်စိတ်ကိုကိုယ်ညှင့်ခြင်းပြီးစိတ်ကိုညှင့်ပြီးကျင့်လာရစိတ်ကိုအပေါ်မှာရောက်နေအောင်ထားဟုတ်တယ်မလားဟမ်နှိမ့်ကြတဲ့စိတ်ကိုနှိမ့်ကြတဲ့နေရာနေလွတ်ပြီးတော့ညှင့်တဲ့နေရာရောက်အောင်အာယုံယူနေနောက်ကျင့်လာရတော့တဲ့အခါဒီဘောက်ကပြည့်လိုက်တော့ကိုကြိုက်တဲ့နေရာလေးသွားအဲဒီကလည်းအတိုင်းတော့ဟုတ်တယ်မဟုတ်လားဒါကြောင့်မို့ပေပေါက်ပေဝကိုယ်စိတ်ကိုနိုင်ရဲ့အောက်ကအဆွဲတတ်တယ်မှာသူမနေဘူးလူဘုံကိုဗဟိုထားလူဘုံအောက်ဒီလို0ဘုံအထက်ဆုံးအခါကိုယ်စိတ်ကိုအပေါ်မှာထားလိုက်ရင်တာဝိနာနဲ့ညီတဲ့နေရာထားလိုက်ရင်တာဝိနာကိုရောက်ဒါကြောင့်လည်းတာဝိနာအကျိုးပေးမဲ့ကိုပြုထားတဲ့ကုသိုလ်တွေကတော့ရှိတယ်ဒါနကုသိုလ်တွေသီလကုသိုလ်တွေနော်ဟမ်အများကြီးရှိတယ်အနတ္တိအကျိုးပေးမဲ့ဗြဟ္မဝိဟာရမေတ္တာကရုဏာမုဒိတာအခုလိုသမထဘာဝနာပေါ်နေတဲ့ကုသိုလ်တွေဗြဟ္မအောင်ကျိုးကုသိုလ်အများကြီးတေဘောတေရမှာအခုသမာဓိလေးနဲ့စိတ်လေးတည်ငြိမ်ပြီးနမိတ်ကလေးနဲ့ဗာနဲ့ဆိုပြင်ပြမဖြစ်တော့တာတန်းကိုယ်စိတ်ကမြင့်နေတာအခုသမာဓိဖြစ်နေတဲ့အခိုက်အတန့်လေးမှာလူဤစိတ်ကဗြဟ္မဘုံကပထမဇန်ပြောဟာဤစိတ်နဲ့တန်းတူတော့တန်းတူအဲ့ဒီခါမှာသမာဘုံအကျိုးပေးတယ်အဲ့ဒီတော့အရေးကြီးတာကတေဘောတေဝမှာပြေတတ်ဖို့အရေးကြီးတယ်နော်တေတတ်ဖို့ဆိုတာကနေရနေတတ်တယ်တေတော့မတေတတ်တေတတ်ဖို့ဆိုတာကိုယ်စိတ်ကိုကိုယ်နိုင်ရကိုယ်စိတ်ကိုကိုယ်ထားတဲ့နေရာမှာအခုစလုပ်တဲ့လူကကိုယ်စိတ်ကိုဒီနေရာနေဆိုနေခိုင်းတယ်နော်အဲဒီတစ်သက်လုံးမှာတရားအားမထုတ်ဘူးတဲ့လူတွေကကိုယ်စိတ်ကခိုင်းတာပဲကိုယ်လုပ်အခုစိတ်ကိုကိုယ်ကပြန်ခိုင်းတယ်ဒီနေရာနေဒါကမနေဘူးသွားမယ်နေမှနေတော့ဆရာကလာပြီးနေအောင်လို့အခုစိတ်ကဒီနာနေလားစိတ်နေတာမနေတာပဲလို့သိရမယ်ဆိုဒီနားမှာလေလေးပြီးနေ
ဒီတိုင်းညီညာမှာသိရခလားညီညာသိတော့ညီညာစိတ်နေရအဲ့ဒီညီညာနေတိုင်းဒီညီညာရဲ့စိတ်ကိုညီအောင်ဖားတတ်ကျင့်သားရအောင်လို့ exercise of mind နော်ကျင့်သားရတာစိတ်ကိုထားကိုကနေကျင့်သားရအောင်လို့စိတ်ကကိုထားတဲ့နေရာမှာနေတယ်ဆိုရင်အဲ့ဒီကျင့်သားရတာအမှန်ခိုင်မာလာတဲ့ခါမှာပေပေါက်အခါကြတယ်ကိုကြိုက်တဲ့နေရာစိတ်ထားပြီးကိုကြိုက်တဲ့ဘုံသွားနော်စိတ်နေရပြီဟုတ်လားဒီကမြတ်စွာဘုရားဟောထားတယ်စစ်သားတို့အကြောင်းညီညွတ်မှလူအဖြစ်ကိုရပြီအကြောင်းညီညွတ်မှဖျားပွင့်ပြီအကြောင်းညီညွတ်မှဓမ္မဝိနည်းပွင့်ရင်းပြီစစ်သားတို့ဟိုလူအဖြစ်ကိုယခုရပြီဟိုဖျားပွင့်ရင်းကိုယခုရပြီဟိုဓမ္မဝိနည်းပွင့်ရင်းကိုယခုရပြီထို့ကြောင့်သစ္စာလေးပါးသိခြင်းမှာအားထုတ်ကြတော့အကြောင်းညီညွတ်မှလူအဖြစ်ကိုရတယ်တို့ကြားဘူးလေအဲ့ဒါစားရဲတော့ဆရာကြီးကိုယ်တိုင်တော့ကြားမကြည့်ရဘူးဓမ္မအပိယအာဒဇင်လူပိယအာဒဇင်အာသွားခြင်းသာရှိမယ်လူဖြစ်ရရဲ့နော်လူဖြစ်တာဒါကြောင့်လည်းဆိုရင်အပယ်လေးပါးကိုတကယ်ကြသွားရင်ကြာမိတက်ဖို့ကမလွယ်ဘူးနော်ဥပမာအားဖြင့်ဥပမာပေးပြီးများစွာဘုရားဟောကြားထားတာရှိတယ်ဒီလက်ကန်းတဘိုးဟိုသမုဒ္ဒရာကြီးကလိုင်းတဘိုးအမှန်ထားတယ်သမုဒ္ဒရာကြီးကဘုရားကန်းဒီဘက်ကမမြင်နိုင်ဘူးအဲဒီလိုင်းကိုထားတဲ့သမုဒ္ဒရာကျဲကိုတစ်ဖက်ကမ်းမှာလက်ကန်းကြီးတစ်ကောင်လှုပ်လိုက်တစ်ဖက်ကမ်းမှာတဘိုးကြီးကျဲတဘိုးကြီးတစ်ခုတဘိုးကြီးမှာအပေါက်နှစ်ပေါက်အဲဒီလက်ကန်းကြီးကဒီတဘိုးပေါက်ထဲမှာကျွတ်မိနိုင်ပါ့မလားမြတ်စွာဘုရားသစ္စာတို့ရဟန်းအရှင်ဘုရားအမှန်ခင်းပါလေအမှန်နဲ့ဖြစ်နိုင်ခဲ့ပါဒီတော့ယဟန်တပါအရှင်ဘုရားလက်ကန်းကြီးကလည်းမသေးဘူးသမုဒ္ဒရာကြီးကလည်းမကမ်းဘူးဆိုရင်တပါဘောင်များစွာကြာမြင့်တဲ့အခါကျရင်ဒီလက်ကန်းကြီးကတဘိုးထဲမှာဝင်ပြီးတော့ပေါက်ထဲမှာဝင်စွတ်မိပါလေအေးစစ်သားလူဘဝရဖို့ညှပ်သိလူဘဝအခုကြရလူဘဝရတော့လူဘဝရဲ့အချိန်ကုန်ပြီးတော့လောဘအာယုံဒေါသအာယုံမောဟအာယုံနေပြီးတော့ပြီးသွားမှာပြီးသွားရင်ဖြင့်လူဘဝမှာအကျိုးပေးဝေးတဲ့ကုသိုလ်အကုသိုလ်တွေခံစားပြီးတဲ့နောက်အပေဒီပါလို့ပြန်ကြပါဟမ်ဒီကလူဘဝကအခါအခွင့်အားဖြင့်အကောင်းဆုံးနတ်ဘဝမှာတင့်ပြီးကုသိုလ်စီးဖို့အမှန်ခင်းတယ်နတ်ဘဝကျတော့နတ်မင်းစည်းစိမ်တွေခံစားနတ်အတာစည်းစိမ်တွေယူနေတော့ကိုရတဲ့ကုသိုလ်အကျိုးအခွင့်တွေဟိုမှာကုံအောင်ခံစားတဲ့နေရာအပယ်လေးပါးကြတော့ကိုပြုထားတဲ့အကုသိုလ်ကံတွေအတွက်တွားပြီးခံရအကျိုးထားရတယ်ဟိုကတော့ကိုသူ့ဆောင်ထားတဲ့ဟာတွေတွားသိနေတယ်နေတာအဲ့ဒီကံတွေကဘယ်မှာဖြစ်တယ်လဲကောင်းကံမကောင်းကံကုသိုလ်ကံအကုသိုလ်ကံလူဘဝမှာအများကြီးလူဘဝမှာကုသိုလ်အားရှိတယ်ဒါကြောင့်ဘုရားအလောင်းတော်တွေပါမီအင်အားကြီးရှိတယ်ဆိုတော့လူဘဝမှာဒီလိုပုံပြပါနော်ဒီတော့လူဘဝရခဲ့တဲ့အခါကိုလူဘဝရပြီးတဲ့နောက်ဘုရားပွင့်တဲ့အချိန်အခါရောက်ဖို့အမှန်ထက်မနေ့ကဆရာကြီးပြောတိစ္ဆေကဗုဒ္ဓပွင့်တဲ့အခါမှာတော့တိစ္ဆေကဗုဒ္ဓတဝူးတယောက်သောပုဂ္ဂိုလ်နိဗ္ဗာန်မဲ့ဖို့ရအောင်မထောက်ပံ့နော်ဘုရားပွင့်တဲ့အခါမှာနိဗ္ဗာန်တရားကြီးပွင့်နော်အခုဘုရားပွင့်တဲ့အချိန်အခါနဲ့တို့ကြုံကြတယ်ဘုရားသာသနာရှိတယ်ဘုရားပြိဋိဘံပြုသွားတော်လဲမြတ်စွာဘုရားငါ့အဆုံးအမတွေအင်္ဂါတော်ပြီးပါသေးတယ်အခုဘုရားအဆုံးအမဘုရားအဆုံးအမပါလဲသီလမှာတည်အောင်ကျင့်ရမယ်သမာဓိမှာတည်အောင်ကျင့်ရမယ်ပညာမှာတည်အောင်ကျင့်ရမယ်သီလသမာဓိပညာမှာတည်အောင်မကျင့်တဲ့သူကဘုရားအဆုံးအမမှာတည်အောင်အားထုတ်တဲ့ဘုရားသာသနာမှာတည်တဲ့ပုဂ္ဂိုလ်မဟုတ်ဘူးဘုရားသာသနာမှာကိုယ်တိုင်မှမတည်ဘဲနဲ့ဘယ်နဲ့သွားပြီးတော့ဘုရားသာသနာပညာတည်အောင်လုပ်နိုင်တယ်သာသနာမှာတည်အောင်လုပ်တယ်ဆိုသာသနာတည်